အကျဉ်းထောင်တစ်ခုရဲ့အစ်ဆက်တဲ့နိုင်ရနေကြမှာရုပ်ခိုခိတာကြီးမတရားသူမမကျူးလွန်ခဲ့တဲ့လူသတ်မှုအတွက်အပြစ်ပေးခံနေရပါတယ်။တနေ့မှာတော့သူမရီစားဖြစ်သူကထောင်ဝင်စာလာတွေ့ခဲ့တယ်။ဒါပေမဲ့ထူးခြားတဲ့အနံ့ခံအာရုံရှိတဲ့ယူကိုကသူမချစ်သူမှာနောက်ထပ်မိန်းကလေးတစ်ယောက်ရှိနေပြီဆိုတော့ချက်ချင်းရိပ်မိလိုက်ပါတယ်။သူမအကျဉ်းထောင်ထဲမှာရှိနေချိန်မှာတစ္ဆာဖောက်ခံလိုက်ရတာပါ။အဲဒီညမှာပဲအိုရာရောက်လာပြီးယူကိုကိုအနာသာရက်ရှ်နဲ့သွေးဆောင်ဖျားအောင်ပါတော့။အဲဒီနောက်မှာတော့ယူကိုဟာအနာသာခီပါဖြစ်အသွင်ပြောင်းပြီးထောင်ဝင်ထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်။နောက်တစ်နေ့မနက်ဆိုင်လေးထဲမှာတော့ဆိုကိုနဲ့တကယ်ချင်းတွေဟာဦးလေးဖြစ်သူဂျူနီချီရိုဖုတ်ထားတဲ့ပန်းနီကိတ်ကိုမင်းရှိတ်စားနေကြပါတယ်။ချီရိုချင်းချင်းရတာကဆိုကိုသူ့ရဲ့ပထမအချစ်ဦးကြောင့်သတိရသွားစေခဲ့တယ်။သူမူလာတဲ့ကျောင်းသားဘဝတုန်းကတကယ်ချင်းမရှိပဲတယောက်တည်းကစားရင်လူပြတ်သွားခဲ့ဘူးတဲ့။အဲဒီအချိန်မှာအထက်တန်းကျောင်းသူမမတယောက်ကသူ့တရားကိုစိတ်ထည့်ပေးပြီးအတူတူကစားပေးခဲ့ပါတယ်။အဲဒီမမကဆိုကိုရဲ့မီစီလေးကိုကန်လိုက်တဲ့အချိန်မှာပဲဆိုကိုတယောက်အချစ်မှကြောက်ဆုံးသွားခဲ့ရတာပေါ့။ဒီအကြောင်းကြတော့ JS နဲ့ဆိုကိုယိုမီတို့ကရည်ကျင်ပတ်ရှိဖြစ်နေပေမဲ့ Woods ကတော့အနာဂတ်မှာ main ကလေးတွေဆိုကိုနားမှာဝိုင်းလည်နေမှာပါလို့မျှော်ပွင့်ပေးနေပါတယ်။ဒါပေမဲ့အဲ့ချိန်မှာပဲဖောက်တဲ့တရားဆိုင်ထဲကိုရောက်လာတာကြောင့်သူတို့စကားပြတ်သွားခဲ့တယ်။သူကတော့မတရားဆွဆွဲခံရတဲ့အမျိုးသမီးတယောက်ရဲ့အမှုအတွက်နောက်နောက်ရနေတဲ့ရှင်းနေတယောက်ပါ။သူပြန်တော့တဲ့အခါအိမ်မေးကြံခဲ့တာကြောင့်ဆိုကိုကနောက်ဝင်လိုက်ပို့ပေးခဲ့ပါတယ်။ဒါပေမဲ့အဲ့ရှင်းနေဟာလမ်းမှာတင်ယူကိုရဲ့ချမ်းသာတက်ခိုင်ရှင်ခံလိုက်ရပါတယ်။သူမကိုထောင်လွတ်အောင်မကူညီနိုင်ခဲ့တဲ့အတွက်ကလစားချေတာပါ။ဆိုကိုကူညီဖို့ရောက်လာတဲ့အချိန်မှာပဲယူကိုကနာသာခီပါဖြစ်တင်ပြောင်းလိုက်ပါတယ်။သူမကအမ်မိုစတာဖြစ်တဲ့ကာရိုလူဘာရှာနဲ့ဒေါ်ကာတို့ကိုဆင့်ခွာပြီးဇီယိုကိုပြစ်ထားတက်ခိုင်ပါတော့တယ်။ဇီယိုရှုံးနေလာတဲ့အချိန်မှာတော့ယူကိုကလူအသွင်ပြန်ပြောင်းပြီးဆိုကိုရဲ့မေးစီလေးကိုပုတ်တက်ပေးခဲ့ပါတယ်။ဒီအပြုတ်မှုကြောင့်ယူကိုဟာဆိုကိုရဲ့အခြေဦးဖြစ်နိုင်တဲ့စတာကိုရိပ်ရောင်ပြလိုက်လို့ပါပဲ။တစ်ဖက်မှာလည်းအိုရာကယူကိုနာကိုချင်းကပ်ပြီးသူမရဲ့မနာကြီးတဲ့ပုံစံကိုသဘောကျကြောင်းဘီယမလောင်းရဖြစ်သတ်မှတ်ထားကြောင်းပြောခဲ့ပါတယ်။ဒါပေမဲ့ယူကိုကတော့ဘသူရဲ့ထိချုပ်မှုကိုမှလက်မခံတဲ့အပြင်အိုရာမျက်နှာကိုပါဒဏ်ရာရအောင်ပြန်လည်တက်ခတ်ခဲ့ပါတယ်။နောက်ပိုင်းမှာတော့စကူယိုမီကစုံစမ်းကြည့်လိုက်တော့လွန်ခဲ့တဲ့9နှစ်ကယူကိုဟာလူသတ်မှုတစ်ခုမှာမှားရဲဆွဆွဲခံခဲ့ရတယ်ဆိုတာသိလိုက်ရပါတယ်။ဆိုကိုကတော့သူ့ရဲ့အခြေဦးဟာဒီလိုအပြစ်မျိုးမလုပ်နိုင်ဘူးလို့အခိုင်အမာယုံကြည်နေပေမဲ့ Jess ကလောင်ပြောင်နေခဲ့ပါတယ်။ယူကိုဟာသူမကိုအမိန့်ချခဲ့တဲ့ဂျူရီလူကြီးတယောက်ကိုတတ်ဖို့အတွက်စကန်ခုမှထပ်မံပေါ်လာခဲ့ပြန်ပါတယ်။ဆိုကိုနဲ့ Jess တို့တားဆီးတဲ့အခါယူကိုကဒီကဘာမှာဘယ်သူမှမတရားမဆွဆွဲခံရအောင်ကဥပဒေတွေကိုပြန်ရေးဆွဲမဲ့သူလို့ကြွေးကြော်လိုက်ပါတယ်။ဒီစကားကြောင့်ဆိုကိုတက်ခိုက်ဖို့ဝယ်မရဖြစ်နေတော့ Jess ကတော့အသွင်ပြောင်းပြီးဝင်တိုက်ပါတယ်။အဲ့ချိန်မှာပဲမျက်နှာမှာဒဏ်ရာရသွားတဲ့အိုရာကလည်းကလစားချေကိုရောက်လာခဲ့ပါတယ်။တိုက်ပွဲတွေပြစ်ထန်နေတော့မှာပဲကောင်းဝင်ရန်ကနေအောက်ကကကြီးတစ်ခုကျဆင်းလာပါတယ်။အဲ့ဒီအောက်ကကလေးကနေပေါ်ထွက်လာတာကတော့ကာမရာရိုက်တာဂင်ကပါပဲ။အာကာသကနေရောက်လာတဲ့ဒီရိုက်တာဟာကဘာမြေပါဝင်ကလစီတစ်ခုလုံးကိုသိမ်းပိုက်ဖို့ကြံရလိုက်ပါတယ်။အနာဂတ်ခီပါကသူ့ကိုတားဆီးဖို့ကြိုးစားပေမဲ့ဂင်ကလက်အောင်မကြည့်ဘဲနဲ့အသာလေးနိုင်လိုက်ပါတယ်။ဆိုတော့တော့ရဟာဇီယိုထရနီတီဖြစ်ပေါင်းစည်းပြီးတိုက်ခိုက်ပေမဲ့သူတို့ကြားမှာညီညွတ်မှုမရှိတာကြောင့်ဂင်ကရဲ့လက်ချက်နဲ့လဲလဲကွဲကွဲဖြစ်သွားပါတယ်။ဇီယိုထရနီတီရှုံးဝင်သွားပြီးနောက်မှာတော့ဆိုကိုနဲ့အဖွဲ့ဟာကာမရာရိုက်တာဂင်ကရဲ့ရန်ကနေမြေအောက်မင်းတွေကိုမနှဲလို့အောင်ပြေးခဲ့ရပါတယ်။အဲ့ဒီမှာရင် Stress ဥဆောင်နဲ့ time checker တွေပေါ်လာပြီးဂင်ကရဲ့အင်အားဟာသူတို့ကမခံမနိုင်အောင်ကြီးမားလွန်းတော့ဆိုကိုနဲ့ပူပေါင်းမှုကလန်းလာခဲ့ပါတယ်။ဆိုကိုကအနာသာခီပါရဲ့ကိုကြီးနဲ့လိုအပ်တယ်လို့ပြောတဲ့အတွက် Swatch ကသဘောတူခဲ့ပေမဲ့ Woods ကတော့ Swatch ရဲ့အကြံစီကိုတန်တရားဝင်နေတော့မှာပဲ။မြို့ထဲမှာယူကိုတွေ့တဲ့အခါ Swatch ကသူမကိုဘီယမတယောက်ကိုမြောက်ပင်ပြီးဂင်ကကိုတက်ခတ်ဖို့အကူအညီတောင်းပါတယ်။ဒါပေမဲ့မာနာကဲယူကိုကသူမကိုအားလုံးဒူးထောက်မှအကူအညီမယ်လို့ရာဇသံပေးလိုက်ပါတယ်။ Swatch ကသူ့ရဲ့အထင်ရတဲ့နိုင်စွမ်းနဲ့ Aura ရော Hero ကိုပါအတင်းဒူးထောက်ခိုင်းတယ်လို့ဆိုကိုစကူယိုမီနဲ့ Woods တို့လည်းဒူးထောက်ခဲ့ရပါတယ်။ Jess တယောက်ပဲညှင်းဆန်နေလို့ဆိုကိုတို့ကအတင်းဖိချခဲ့ရတာပါ။ဒါပေမဲ့ဒါတွေအားလုံးပြီးမှယူကိုကကလန့်ချက်ကိုပယ်ချပြီးထွက်သွားပါတယ်။ဆိုကိုကတော့သူမနောက်ကလိုက်ရင်သူတို့ငငယ်ကဆောင်ခဲ့တာကိုမှတ်မိလာလို့မေးခဲ့ပါသေးတယ်။ခင်ကောင်နိုင်နေမှုအတွက်ဆိုကိုတို့အစီအစဉ်ဆွဲကြပါတယ်။ဆိုကိုကတော့သူ့ရဲ့အချစ်ဦးမစ်ဆေလာဟာအပြစ်မရှိဘူးလို့ခိုင်မာယုံကြည်နေတော့မှာပဲ။ဒါကြောင့်ဆိုကိုနဲ့ Woods ကခင်ကောင်ကိုရှာမယ်။စကူယိုမီကယူကိုရဲ့ရီစာဟန်ကိုစုံစမ်းမယ်။ Jess ကတော့အမှုဖြစ်ခဲ့တဲ့2012ခုနှစ်စီကိုသွားပြီးအမှန်တရားကိုရှာဖို့ဆုံးဖြတ်လိုက်ကြပါတယ်။မြို့ထဲမှာဂင်းကာကို time checker တွေရော CO2 နဲ့ Woods Pusherin Shinobi တို့ပါပေါင်းတိုက်ပေမဲ့မနာနိုင်ဖြစ်နေတော့မိုးရချလိုက်တဲ့အခါမှာတော့ထူးဆန်းစွာပဲဂင်းကာဟာကြောက်ရွံ့ကြီးလိုဖြစ်သွားပြီးရပ်တန့်သွားပါတော့တယ်။နေအောင်ချင်းမရှိရင်သူလုံးမလုံးနိုင်တာ哦။အဲဒီအချိန်မှာဆိုကိုကယူကိုကိုသူမဟာသူ့ရဲ့အချစ်ဦးလာလို့မေးတော့ယူကိုကဟုတ်တယ်လို့ဝန်ခံပြီးဆိုကိုကိုသူမရဲ့ကိုယ်ရံအဖြစ်တင်းတင်းမှုကြိုးစားပါတယ်။ဒါပေမဲ့အဲ့ဒီမှာတင်ဂျီရိုဝူဖန်ကလန်ပေါ်လာပြီးယူကိုဟာနောက်လိုက်ထက်တဲ့လူကောင်မဟုတ်ဘူးလို့သတိပေးရင်းဆိုကိုကိုခေါ်ထုတ်သွားပါတယ်။ဂျီရိုကဆိုကိုကိုခီဖာရက်ဝက်ပေးရခဲ့ပြီးမကြခင်မင်းရင်ကွဲမတက်ခံစားရမယ့်ဖြစ်ပျက်တစ်ခုကြောင်းရလိမ့်မယ်လို့နမိတ်ဖတ်သွားခဲ့ပါတယ်။စကူယိုမီကယူကိုရဲ့ရီစာဟောင်းတက်ဆူယာကိုရှာတွေ့တဲ့အခါမှာတော့သူတို့ဟာယူကိုကိုတိတ်လို့မတက်ကြောက်နေကြတာတွေ့ရပါတယ်။တစ်ဖက်မှာလည်း2012ကိုရောက်နေတဲ့ GS ဟာတလုံးဆရာအမှန်တရားကိုမြင်လိုက်ရပါတယ်။အဲ့ဒါကတော့ယူကိုဟာအပြစ်မဲ့သူမဟုတ်ပဲတက်ဆူယာရီစာသစ်ကိုသူ့မျက်စိရှင်းမှာရက်ဆက်တပ်ပစ်ခဲ့တဲ့တရားခံအစ်စ်ဖြစ်နေတာပါပဲ။2019မှာတော့ယူကိုဟာသူမကိုထောင်ချခဲ့တဲ့သူတွေကိုလိုက်တက်နေပြီးဆိုကိုကတော့စိတ်တက်ကြကဘာမှမလုပ်နိုင်မှကြည့်နေရပါတယ်။အဲ့ဒီအချိန်မှာနေပြန်ပွင့်လာတော့ခင်ကနိုးထလာပြန်ပါတယ်။ ဆိုကို Woods, Jess နဲ့ ယူကိုတို့ပေါင်းပြီး Triple Rider Kid နဲ့ဂင်ကာကိုနောက်ဆုံးမှအနိုင်ယူနိုင်ခဲ့ပါတယ်။ Swatch ကဂင်ကာ Mirai Rush ကိုရတော့မယ်အလုံးမှာ Woods ကဖျက်လို့လိုက်ပါတယ်။နောက်တစ်နေ့ထဆူယာရဲ့မင်္ဂလာဆောင်မှာသူတို့မျိုးကိုတက်ဖို့ရောက်လာတဲ့ယူကိုကိုဆိုကိုကတားဆီးပါရတယ်။ Woods ကဂင်ကာ Mirai Rush ကိုတောင်းပြီးတော့ Woods ဂင်ကာ finally ဖြစ်အသွင်ပြောင်းကယူကိုကိုအနိုင်လိုက်ပါတယ်။
ဒဏ်ရာပြင်းထန်တဲ့ယူကိုဆိုကိုကပုတ်ပိုက်ထားတော့မှပဲလူသားတို့ကြီးအတွက်ထိတလက်ဖြစ်ပေးပါလို့သူမအမှားကြားခဲ့ပါတယ်။ဒါပေမဲ့ရုပ်ပြဆိုတော့အိုရာရောက်လာပြီးယူကိုကိုအပြီးတိုင်တပ်ပစ်လိုက်ပါတယ်။ဆိုကိုတရားသူ့အခြေဦးအတွက်အသေးကွဲဆောင်ကိုကျင်းနေချိန်မှာ Jess တောင်မကြည့်ရဖက်နဲ့မျက်နှာလွှဲထားခဲ့ရပါတယ်။အဲဒီလိုနဲ့ပဲဂင်းကအစားကိုရခဲ့ပြီးတော့ဆိုကိုကတော့ Kiba Ravage ကိုရခဲ့ပါတယ်။ဒါပေမဲ့ဆိုကိုထိုကီယိုရဲ့နှလုံးသားကတော့ထာဝရဒဏ်ရာရသွားခဲ့ပြီးထင်ပါရဲ့လို့ Woods ကဆိုပါတယ်။ဆိုကိုတရားဖိတ်ကြနေတော့မှလမ်းမှာစပိန်စီလာတဲ့မျိုးသမီးတောက်ကိုကူညီပေးခဲ့ပါတယ်။အဲ့ဒီမျိုးသမီးကကျေးဇူးတင်စကားပြောလိုက်တဲ့အခိုက်အတန့်မှာတော့သူမရဲ့အပြုံးနဲ့အမူအရာဟာဆိုကိုရှာနေတဲ့တကယ်အစ်စ်မှန်မင်းစင်လာဖြစ်နေတာကိုသိလိုက်ရပါတော့တယ်။ယူကိုဟာသူ့ရဲ့ချစ်ဦးမဟုတ်ခဲ့ပါဘူး